တနေ့တွင်သူ့ကိုကဘာထိတ်တန်ကွင်းလေလိုဖြစ်လာစေတဲ့လိုအပ်ချက်တစ်ခုကိုထုတ်ဖော်ပြောဆိုလိုက်တဲ့ကိုဘီမေနူမန်ချက်စတာနိုက်တဲ့ကစားသမားတွေဟာလက်ရှိရာသီကြိုခြေစမ်းပွဲတွေကစားနေပြီးဒီကာလအတွင်းတည်ရည်ပြိုင်သက်တွေအလွမ်းဆုံးဖြစ်နေတဲ့ကစားသမားတယောက်ကိုပြောပါဆိုရင်ကိုဘီမေနူကိုပဲလက်ညှိုးထိုးပြရပါလိမ့်မယ်။လူငယ်ကွင်းလေလိုဟာအင်္ဂလန်အသင်းရဲ့အဓိကကစားသမားတယောက်အနေနဲ့ယူရိုဘောလုံးပွဲတက်ရောက်နိုင်ခဲ့တာကြောင့်တခြားသူတွေထက်ပိုပြီးနားရရနေတာဖြစ်ပါရင်ကိုဘီမေနူဟာပြီးခဲ့တဲ့နေရာသီခြေစမ်းပွဲစဉ်အတွင်းအလားအလာရှိတဲ့ကျယ်ဝင်တူးအနေနဲ့စတင်ထွန်းတောက်လာခဲ့ပြီးနောက်ရာသီကုန်ကြီးမှာ FA ဘလာချန်ပီယံအဖြစ်အဆုံးသတ်နိုင်ခဲ့ပါရင်လက်ရှိမှာတော့ယူဘိုလူဝဲနောက်ပိုင်းပထမဆုံးအကြိမ်ပြုလုပ်ခဲ့တဲ့သူ့ရဲ့အင်တာဗျူးမှာမင်းနူကဘာကြောင့်ယခုလိုဝုန်းတိုင်းကြီးတိုးတက်လာရသလဲဆိုတဲ့လိုအပ်ချက်ကိုထုတ်ဖော်ပြောဆိုသွားခဲ့ပါတယ်။မင်းနူကလက်ရှိအမေရိကန်နိုင်ငံမှာအပန်းဖြေနေပေမဲ့အဲ့ဒီမှာရောက်နေတဲ့ United အသင်းနဲ့တော့ပူးပေါင်းသွားဖို့မရှိပါဘူး။မကြသေးမီကပဲ Los Angeles မြို့ကကမ်းခြေတစ်ခုမှာဘောလုံးစကေးပြနေတဲ့သူ့ရဲ့ရုပ်သံဖိုင်တစ်ခုက online ပေါ်မှာပြန့်နှံ့နေခဲ့ပါသေးတယ်။ United View YouTube Channel နဲ့အင်တာဗျူးမှာမင်းနူကသူအခုလိုတိုးတက်လာရတဲ့နောက်ွယ်ကလှုပ်ရွက်ချက်ကိုယခုလိုပဲထုတ်ဖော်ပြောဆိုခဲ့ပါရယ်တချို့လူတွေကဒေါသပေါက်ကွဲမှုကိုတွန်းအားအဖြစ်သတ်မှတ်ကြပါရယ်ဒါပေမဲ့အဲ့ဒါကိုရေးတိုးအတွက်ပဲသုံးလို့ရပါလိမ့်မယ်ဒါပေမဲ့ပျော်ရွှင်မှုနဲ့ဆိုရင်တော့ထာဝရပျော်ပျော်ရွှင်ရွှင်နဲ့ကစားသွားနိုင်မှာဖြစ်ပါရယ်ရှုံးဝဲတွေကြုံရတဲ့အခါမှာလည်းစင်ကြီးတွေပေးမနေပဲလက်ခံရပါမယ်ဒါတွေကကိုယ့်ကိုနာကျင်စေပေမဲ့နောက်ပွဲမှာအနိုင်ရဖို့အတွက်လောင်စာအနေနဲ့အသုံးချလို့ရပါရယ်မင်းနူဟာသူ့ရဲ့ကမ္ဘာအဆင့်ဘောလုံးအရေးသွေးတွေနဲ့ယခုလိုရင်းကျက်တဲ့စိတ်နဲ့ခံယူချက်တွေကြောင့်ဘောလုံးလောကရဲ့ကဏ္ဍဝင်တူဖြစ်လာပဲဆိုတာကြိုတင်မြင်နေရပါတယ်။